အားလုံးပဲမင်္ဂလာပါအခုပြောပြမယ့်အကြောင်းကတော့ cash cow စတင်ပိုင်းအကြောင်းပြောပြမှာပါဒီနေ့ပြောပြမှာကတော့စတင်ပိုင်းရဲ့နံပါတ်2 delivery အကြောင်းပြောပြမှာဖြစ်ပါတယ် delivery မှာဆိုရင် phone order နဲ့ online order ဆိုပြီးနှစ်မျိုးရှိပါတယ်အခုပြောပြမှာတော့ phone order အကြောင်းပဲဖြစ်ပါတယ် phone order မှာဆိုရင် anyway phone order နဲ့အဖွင့်ပေးလုပ်လို့ရပါတယ် customer list ဆိုတာသူပဲနေတော့market list ဆိုတာကြည့်ရမှာဖြစ်ပါတယ် delivery fee ကောင်းလားမကောင်းစာအပိတ်ဖွင့်လုပ်ပြီးလို့ရပါတယ်ဒါတော့ phone order အကြောင်းဖြစ်ပါတယ် online order မှာဆိုရင်ဒါတော့ short info လေးပေါ့ short setting လေးပေါ့ online နဲ့မှာမဆို short setting လေးကြည့်လို့ရပါတယ် payment and marketing မှာကြာတော့ voucher နဲ့ pay မှာ mastercard နဲ့ pay မှာ visa နဲ့ pay မှာဒါမျိုးအိမ်နဲ့ရရငွေချင်းလားဆိုရင်ဒီမျိုးကိုကြက်တဲ့ payment စနစ်ကိုအောင်ပြီးတော့ save လိုက်လို့ရပါတယ်QR code မှာဆိုလို့ရှိရင် print QR code on order receipt ဆိုတာကို customer receipt ပေးတဲ့အခါကျရင်အဲ့ receipt အောက်မှာ online order အတွက် online order shop အတွက် QR code လေးပါမှာဖြစ်ပါတယ်ဖွင့်ထားလို့ရှိရင် QR code လေးပါလာမှာဖြစ်ပါတယ်ပိတ်ထားလို့ရှိရင်တော့မပါဘူးဖြစ်ပါတယ်ဖွင့်ထားလို့ရှိရင်သူကအဲ့ QR code ကို phone နဲ့စကန်ပြီးတော့ browser မှာ paste လုပ်ပြီးတော့မှာလို့ရမှာဖြစ်ပါတယ်ဒါတော့ online order အကြောင်းဖြစ်ပါတယ်ပြီးလို့ရှိရင်တော့ save လိုက်လို့ရပါမယ်ဒါတော့ delivery ရဲ့ phone order နဲ့ online order အကြောင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်